အလုံးမင်္ဂလာပါဒီနေ့အကိုကဒီပန်းချေသည်လေးပြဘုံပန်းချေသည်လုံးလေးလေးကိုပြောပြပေးမယ်နော်ဒီကောင်ကဒီဘက်မှာလဲပဇင်းကောင်းကြီးနဲ့ပေါ့နော်ဒီလိုအမျိုးတစ်ခုကိုတုံးမယ်ဆိုလို့ရှိရင်ရတယ်အကိုကအခုဒီဥစ္စာကကြတော့ဒီဘက်မှာပဇင်းကောင်းကြီးမတုံးဘူးဒီဘက်ကပန်းချေသည်တုံးမယ်ဒီဘက်မှာကြတော့အကိုကထုတ်သည်ကိုတုံးမှာဖြစ်တယ်အဲ့တော့ကြောင့်မို့လို့ဒီချေသည်ကွန်းလေးကအကိုက6စိတ်လောက်ယူထားတယ်နော်တကယ်လို့ပဇင်းကောင်းကြီးနဲ့ပဲကိုကဟိုဘက်ဒီဘက်နှစ်ခုစလုံးဒီပုံစံတိုင်းပဲတုံးမယ်ဆိုလို့ရှိရင်ဒီနေရာမှာ4စိတ်လောက်ဆိုလို့ရှိရင်ရပြီနော်ဟိုကျိုးရှည်က40 45လက်မလောက်လိုမယ်နော်တောက်လျှောက်ရရင်လည်းကောင်းတယ်တောက်လျှောက်မရလို့ရှိရင်အကိုဆက်ရမှာပေါ့နော်အခုဒါကကျတော့အကိုတောက်လျှောက်ရတဲ့အတွက်ကြောင့်မလို့တခါလေးလုတ်ပြီးထားတာအခုအကိုဒီနမူနာပြတ်မဲ့ဟာကျတော့တူနေတဲ့အတွက်ဆက်ရမယ်နော်ဆက်ရမယ်လို့နော်နောက်ပြီးမှဆက်ပြရမယ်လုံရင်းထဲမှာအခုအကိုကဒီမှာဆိုလို့ရှိရင်ဒီကပန်းရောင်အချီကိုကိုအနီအောင်သုံးပေးထားတယ်ဘာလို့ဆိုတော့ဒါနမူနာပြရဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုထဲမှာကြည့်ရသူတွေကိုကိုကအချီအသွားလာကိုထင်တာမြင်တာရှိအောင်ပြခြင်းလို့အယောင်မတူတာကိုရွေးထားတာနော်တကယ်လို့ကိုလုံးမယ်ဆိုလို့ရှိရင်တော့အယောင်တူတဲ့အချီနဲ့ပဲလုပ်ပေးရမယ်နော်ဆိုတော့အခုအရင်ဆုံးဒီခက်လေကောင်တွေကအခွေလေးပေါ့နော်အခွေလေးအတွက်ကိုကိုကနှစ်လက်မှယူမယ်နှစ်လက်မှနော်အလမယူမယ်ဒီခွင်းလေးအတွက်ဆိုလို့ရှိရင်じゃအကွာအခုဒီမှာတော့တကယ်လို့ကိုပဇင်းကောင်းကြီးဆိုလို့ရှိရင်တလက်မလောက်ထားပြီးတော့ခောက်လိုက်ရင်၄စိတ်အကြံလောက်ဆိုလို့ရှိရင်ရပြီเนาะဒါမှမဟုတ်ရှင်လေဒီမှာဆိုလို့ရှိရင်ကိုဒီဥစ္စာဆိုလို့ရှိရင်တစ်ခွဲယူထားတယ်ပေါ့เนาะတစ်ခွဲဆိုလို့ရှိရင်ခောက်လိုက်ရင်ဒါ6စိတ်လောက်ကျမ်းပါပေါ့နော်ဒီမှာ6စိတ်လောက်ကျမ်းမယ6စိတ်လောက်ကျင်မရပြီနော်အဲဒါကိုအချင်းနဲ့အတွင်းနဲ့ကနေဖောက်လိုက်မယ်ဖောက်ပြီးရင်ဒီမှာအကိုနှစ်ဘက်နှစ်ဘက်၃ဘက်လောက်ပတ်လိုက်မယ်ပေါ့နော်၃ဘက်လောက်ပတ်ပြီးလို့ရှိရင်ဒီဘက်ကိုအကိုထိုးပြီးတော့မှပြန်ထွက်မယ်ဒီအောက်ဘက်ကိုပြန်ထွက်မယ်နော်ညာမှာပြီးလို့ရှိရင်အကိုဒီအောက်မှာခုနနှစ်လက်မှချန်ထားတဲ့ဟာပေါ့နော်ဒီနှလမချန်တာရဲ့ဇာလေးကိုအခုအဝိုင်းလေးကိုလောက်လိုက်မယ်ဒီကလဲမအခွေလေးနော်ကလဲမအခွေလေးလောက်ပြီးသွားပြီဆိုလို့ရှိရင်ကလဲကောင်တွေကနေထိုးပြီးတော့ဖောက်မယ်နော်ထုံမယ်ပြီးရင်အောက်ဘက်ကနေခလေကောင်းနေပြန်ထွက်လိုက်မယ်နော်ထွက်လိုက်မယ်ပြီးရင်အချီကိုဒီအပေါ်ကနေပက်ပြီးတော့မှအခုဒီခလေကောင်းနဲ့ကိုခလေကောင်းနဲ့ကိုဖောက်ပြီးတော့မှအောက်ကနေပြန်ထွက်မယ်နော်အကောင်ဒီလိုပြန်ထွက်တာမျိုးဆိုတော့ကိုတို့ကအခွေလေးတွေပွင့်ချက်လေးစပြီးလို့တော့မှာပေါ့နော်ပွင့်ချက်လေးစပြီးလာလောကစလို့မဆိုတော့ကိုတို့ဒီမှာတလက်မအရှိပေါ့တလက်မအရှိဆိုတော့ကိုတို့ဒီလိုခောက်ရလို့ရှိရင်၄စိတ်လောက်အကျန်ဒီမှာကို၄စိတ်အကျန်နော်၄စိတ်အကျန်ဆိုတော့အကောင်ကိုအောက်ကနေခြေကိုပတ်ပြီးတော့မှာကိုတို့ဒီခလဲလေးကိုနော်ခလဲလေးကိုအထိတ်နေပြီအဖင်နေပြီကိုအစဉ်ပြေးတာနဲ့ထိုးတယ်လိုက်ဒီအောက်ကိုဆွဲကြရပြီးတော့မှအခုဒီမှာနော်ကြက်ကြက်လေးတစ်ခေါက်ရပြီနော်တစ်ခေါက်ရပြီဆိုရင်ဒီမှာနောက်ထပ်တစ်ခေါက်ဆက်ပြီးတော့ဒီပုံမှာပဲထပ်ပြီးတော့ပတ်မယ်နော်နောက်ခေါက်ရပြီနော်ပြီးရင်နောက်ထပ်တစ်ခေါက်ထပ်ပြတ်မယ်3ခေါက်နော်3ခေါက်နော်အဲ့ဆိုရင်ကိုဒီမှာအဖက်သေးလေးရပြီအဲ့ပြီးလို့ရှိရင်ဒီရှေ့အဖက်ကြီးအတွက်ကိုတော့ဒီလိုပုံစံမျိုးကို5ခေါက်ထပ်မယ်
နော်ငါတို့တင်မယ်တော့ခုနကသူ့ရဲ့စတဲ့ဥစ္စာတလက်မဆိုတော့၄စိတ်လောက်ပေါ့နော်၄စိတ်လောက်ကနေစခဲ့မယ်နော်ဒီမှာတစ်ခေါက်ပြီးရင်နောက်ထပ်တစ်ခေါက်ထပ်ပြီးတော့ထပ်မယ်ဗောနော်ကျောအောက်ကနော်နှစ်ခေါက်ရှိပြီနော်နှစ်ခေါက်ရှိပြီနောက်ထပ်တစ်ခေါက်ထပ်မယ်သုံးခေါက်နော်လေးခေါက်ဒီခေါက်ရှိပြီနော်ပြီးရင်နောက်တစ်ခေါက်ဆက်ခေါက်မယ်ဒီရှိရကို3ခေါက်ဒီနောက်ကဟာကျတော့5ခေါက်နော်ဒီနေ့345အဲ့ဆိုရင်ဒီမှာကိုတို့ဒီမှာ၄စိတ်ကို3ကထပ်တယ်ပေါ့နော်ဒီမှာကျတော့၄စိတ်တိုင်းကိုဒီမှာ5ကပတ်တယ်နော်5ကပတ်ပြီးသွားပြီဆိုလို့ရှိရင်ဒီနောက်ကဒီဥစ္စာလေးအတွက်ကကျွန်တော်တို့၈လက်မှယူမယ်နော်ခေါက်လိုက်၄စိတ်အကျံเนาะ၄စိတ်အကျံတစ်ခေါက်ခေါက်မယ်ဒီနောက်တစ်နှစ်ခေါက်မြောက်တစ်ခေါက်မယ်เนาะစကောင်းမယ်နော်ငါးကောက်ရှိပြီနော်ကိုကျိုးကုန်သွားပြီနော်ဒီမှာကျိုးကုန်သွားဆိုတော့ကျိုးဆက်ရမယ်အဲ့တော့ဘယ်လိုဆက်မလဲဆိုတော့တကယ်ကိုကျိုးရှည်မှုလို့တောက်လျှောက်ရရင်တခါလေးလုပ်လို့ရရင်နော်လူတော့လည်းဆက်ရတာပေါ့အကြရင်အခုဒီမှာဒီထွက်နေတဲ့ထဲကနေဒီဘက်ထဲကိုကျိုးလေးကိုနော်ဒါလေးပဲဆက်လိုက်မယ်နော်ဆက်ပြီးချီနေပဲကြောင်းဆွေးပြီးရောမှာဒါနဲ့ဆွေးလိုက်
နှစ်ခေါက်လောက်တုတ်လိုက်လေရတယ်နော်တစ်ခေါက်လောက်တုတ်လေရပါတယ်ရှားပြီနော်အဲဒီတော့အခုဒီကောင်ကိုအနောက်ထပ်ကိုပြန်ဖွက်မှာနော်အဲ့တော့ခုနကဒီမှာတိတိလေးတွေ့ကြတယ်ဆိုတော့ဒီမှာအဲ့ရာကိုလည်းကိုတို့ဒီမှာတလက်မဆိုတော့၄စိတ်ကိုဒီရှိရ3ကဆိုကြတော့တိုင်းလေဒါဆိုရင်ကိုပြီးသွားပြီเนาะအကုန်ပြီးသွားပြီနောက်ဆုံးတစ်ခေါက်လောက်တောင်မလို့နှစ်ခေါက်လောက်တုံးလေတော့လိုက်ပါတော့เนาะကိုကခိုင်ရင်းနေစီအာဘီကိုဒီကောင်ကိုဖြတ်မယ်ဒီလိုနောက်ကိုပြန်ဆွဲချမယ်နော်နောက်မှာကိုဒီမှာတစ်ချက်လောက်ပြည့်ပြည့်တုတ်ထလိုက်နော်တုတ်ပြီးတော့မှတကယ်လို့မီးတင်းလို့ရတဲ့အစားရောဆိုဒီတင်ပြီးတော့မှကတ်လိုက်လေရရယ်နော်ဟိုဒီနောက်ကိုဟောချီတယ်ဆိုဒီခုနဆက်ထားတဲ့ဥစ္စာနှစ်ခုကိုလည်းအခုအနောက်ကိုဆွဲချမယ်နော်ဒီရှိမှလည်းမထားမယ်ဒီနှစ်ခုကိုအနောက်ကိုချပြီးတော့ချီတာ ਈ ဆိုတော့မီးပေးလို့မကောင်းဘူးเนาะအဲ့တော့မီးပေးလို့ရမီးပေးပြီးတော့မှလို့ကတ်လိုက်ပေါ့เนาะ sorry ခုနမီးရှို့လိုက်တာအချီပါပြတ်သွားပြီအမှန်အချီမပြတ်ရဘူးเนาะခုနတစ်ဆက်တည်းဖြစ်နေရမှာအဲ့ကြတော့မှအကိုဒီမှာဒီခုနကဖြတ်ထားတဲ့ဟာတွေကိုလည်းတစ်ချက်ပြန်တုတ်ပေးဦးတစ်ဆက်စီတော့ပေါ့ကိုဒီအထိန်အနေနဲ့เนาะလူပူတွေပါလေဆိုလို့ရှိရင်တော့အကိုတို့မီးလောင်ပြီးတော့အဲ့လိုကော်ဖြစ်သွားပြီးတော့ကတ်သွားတယ်ဆိုလို့ရှိရင်ပြဿနာမရှိဘူးเนาะဒါကတော့အကိုကချီဆိုတော့ကော်မဖြစ်ဘူးအတိုင်းကြီးပဲလောင်နေရမှာလို့တော့လိုက်မယ်တစ်ချက်လောက်ဒါဆိုလို့ရှိရင်ကိုဒီမှာရပြီเนาะဒီရှိကအကို၄စိတ်ကို၃တက်ထထားတယ်ဒီနောက်က၄စိတ်ကိုအကိုတို့၅တက်ထထားတယ်เนาะပြီးလို့ရှိရင်ဒီကျိုးအစီအကို၈လက်မှရှိမယ်เนาะဒီမှာတိုင်းလိုက်ရင်၄လက်မှပေါ့ဒီဥစ္စာเนาะ၄လက်မှဆို၈လက်မှရှိမယ်အကိုတို့ကအဲ့တော့ဒီဥစ္စာဘယ်လောက်မှထားမှုဆိုလို့ရှိရင်ဒီဥစ္စာကြီးနဲ့ size set တိလိုက်ပြီးတော့မှအခုဒီမှာဆိုလို့ရှိရင်တက်လက်မှလောက်เนาะတက်လက်မှအကွာဝေးလောက်မှကိုခွေးမယ်เนาะဘယ်လိုဒီခလေကောင်းဟာလေးကိုဖြတ်လိုက်မယ်ဆိုပြီးလေးရနေပြီးမှချီတစ်ချောင်းတော့ထည့်ခဲ့ပြီးတော့မှဒါလေးကဒီပဲเนาะဒါဆိုတော့အခုဒီဘက်ကိုမင်းနော်ဒီနာလောက်เนาะမှတ်ထားတဲ့နေရာပြီဆိုရှင်ပတ်လိုက်မယ်လို့ပြောလို့အောက်ကနေဒီဘက်ကိုခ
ရှိတဲ့ကြောင်းဖောက်မယ်ပြီးရင်ကလေးတက်တဲ့အနေနဲ့ရှိတဲ့ကြောင်းထပ်ဖောက်မယ်ဒါအိမ်မဆွဲနဲ့နော်အခုဒါအိမ်ဆွဲလိုက်ရင်အဝိုင်းလေးကဒါအိမ်ရှုံမှာမဆိုလို့နှစ်ချက်သုံးချက်လောက်ဖောက်ပြီးဆိုရှင်အောက်ဖက်ကလေးကောင်းနေပြန်ထွက်မယ်ပြန်ထွက်ပြီးတော့အခုအဲ့ဒါကိုချုပ်လိုက်ရင်ရပြီချက်လောက်တော့လိုက်မယ်နော်ရပြီကျန်တဲ့တစ်ဖက်ကိုလည်းအဲ့လိုပဲလုပ်ပေးမယ်ဘာလို့ဖက်ကိုချီလေးစိုက်ချင်လေဘယ်လိုတော့မနော်လေရနေဖောက်မယ်ဖောက်ပြီးသွားရင်အခုဒီမှာအောက်ဖက်ကိုပြန်ထွက်မယ်ထွက်ပြီးရင်နှစ်ချက်လောက်ဖြစ်ဖြစ်လုပ်လိုက်မယ်ဒီအခုဆိုလို့ရှိရင်လက်ပြပုံပန်းကျယ်ပြီးလေရပြီပေါ့နော်ဒါဆိုလို့ရှိရင်ရပြီเนาะကိုကဒီလိုမျိုးကိုနှစ်ခုတက်မယ်ဟိုဘက်ဒီဘက်ဒီလိုမျိုးတက်မယ်ဆိုရင်လည်းကိုဒီဘက်ကနေရာမှာဒီကျိုးလေးပြန်မခောက်ခင်မှာကိုပဇင်းကောင်းကြီးလေးရှင်လောက်ရမယ်เนาะပဇင်းကောင်းကြီးလေးလောက်ပြီးတော့မှပဇင်းကောင်းကြီးလေးရတော့ကနေ၄စိလောက်ခွာမယ်ခွာပြီးတော့မှကိုဒီပန်းချေဒီကိုခုနလောက်တဲ့အတိုင်းပဲလှုပ်သွားရုံပဲเนาะအခုကကျတော့အခုကဒါကကျတော့ဒီရှိမှာ၆စိလောက်အကျဲထားပြီးတော့မှဒီဘက်မှာထုတ်တီးတက်မှာထုတ်တီးတက်မှာဆိုတော့ကိုကဒီကျိုင်းလေးပဲတစ်ခုပဲလှုပ်ပြထားတာเนาะအဲ့တော့အားလုံးပဲလိုက်လုပ်ကြည့်ပြီးတော့မှအဆင်ပြေလို့ရှိရင်လည်းပြောပြခဲ့အောင်အဆင်မပြေဘူးဆိုလို့ရှိရင်လည်းအခုကိုသိချင်တာရှိလို့ရှိရင်အခုရဲ့ဒီဗီဒီယိုရဲ့အောက်က comment ထဲမှာမေးခဲ့လို့ရရယ်နော်။နောက်ကျလို့ရှိရင်လည်းအခုအားလို့ရှိရင်ဒီတခြားပန်းချေပြီးလုံးလေးတွေလည်းတင်ပေးတော့ပါမယ်။အားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။